1989ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ60ဒေါ်လင်းအလန်နဲ့ဒေါ်တန်းလာပါငါဤစီရင်ဆောင်အော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြူနဲ့တရားလွတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သည်ဝင်မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပြင်ဆင်မှုတရားမှအထွေထွေအယူခံမှုတရားရုံးချုပ်တရားသူကြီးဦးအေအောင်ဦးကျော်ဝင်းနဲ့ဦးကျော်တင့်တို့ရှိတွင်ဒေါ်လင်းအလန်နဲ့ဒေါ်တန်းလာပါငါတရားမကျင့်ကြောင်းဥပဒေပုံမှာနှင်းပုံမှာခွဲနှင်းဇာရီမှုတွင်ချမှတ်သောအမိတိုင်းကိုအယူခံဝင်ခွင့်ရှိမရှိမြစ်သည့်အမိမျိုးမှအယူခံဝင်ခွင့်ရှိခြင်းရက်ွက်တရားရုံးဤဒီဂရီကိုအစဉ်စဉ်အယူခံဝင်ရောက်ခဲ့ရ၌အတည်ပြုရန်ဖြစ်သောဒီဂရီမှာနောက်ဆုံးတရားရုံးဤဒီဂရီသာဖြစ်ခြင်းဒီဂရီကိုအတည်ပြုသည့်တရားရုံးတွင်တရားရှုံးဖတ်မှအတည်ပြုရန်ဖြစ်သောဒီဂရီသည်ပြည့်ပြည့်သည်ဟုရေဘူးရာအဖြစ်ဇောဒကတက်ခွင့်မရှိခြင်းဆုံးဖြတ်ချက်ဇာရီမှုတွင်ချမှတ်သောအမိတိုင်းကိုအယူခံဝင်ခွင့်ရှိသည်မဟုတ်ချေရင်အမိတ်သည်ဒီဂရီအတည်ပြုခြင်းကျေအေးပြင်းငင်းခြင်းသို့မဟုတ်ပေးဆက်ခြင်းများနှင့်သက်ဆိုင်ရမည်အပြင်အမှုတော်တို့၏ရပိုင်ခွင့်နှင့်ဆက်လင်း၍အပြည့်အပြတ်ဆုံးဖြတ်သောအမိတ်မျိုးလည်းဖြစ်မှသာတရားမကျင့်ထုံးဥပဒေပုံမှနှင့်ပုံမှခွဲနှင့်တွင်အကျုံးဝင်မည်ဖြစ်၍အယူခံဝင်ခွင့်ရရှိပေလိမ့်မည်ထပ်မံဆုံးဖြတ်ချက်လာသာမျိုးနှင့်အမှတ်5ရက်ကွက်တရားရုံး1985ခုနှစ်တရားမကြီးမှုအမှတ်နှစ်တွင်အင်ရှင်များဖတ်မှအရေးနှိပ်တော်လဲလာသာမျိုးနှင့်တရားရုံတွင်တစိတ်တေတာအနိုင်ဒီဂရီရရှိသည်ရန်ကုန်တိုင်းတရားရုံတွင်မူဆွဲဆိုသည့်အတိုင်းလုံးလုံးလျားလျားအနိုင်ရရှိခဲ့သည်အင်္ဂါကရခင်ဗဟိုတရားရုံ1989ခုနှစ်တရားမတတိယအယူခံမှုအမှန်18နှင့်19တို့တွင်ဆက်လက်အယူခံဝင်သောအခါဗဟိုတရားရုံကတိုင်းတရားရုံ၏စီရင်ချက်နှင့်ဒီဂရီတို့ကိုအတည်ပြုခဲ့သည်သို့ဖြစ်ရာအတည်ပြုရန်ဒီဂရီမှာရက်ွက်တရားရုံ၏ဒီဂရီမဟုတ်ပေရက်ွက်တရားရုံ၏ဒီဂရီကိုအစဉ်စဉ်အယူခံဝင်ရောက်ခဲ့ရာဥပဒေအရအောက်တရားရုံ၏စီရင်ချက်နှင့်ဒီဂရီသည်အပေါ်တရားရုံ၏စီရင်ချက်နှင့်ဒီဂရီတို့နှင့်ပေါင်းဆက်သွားသည့်ဖြစ်အင်ငါမြ၏ရှေ့နေတင်ပြသည့်အတိုင်းဦးကျန်ဘင်းနှင့်အင်ဘီစင်ကိုပတာစီရင်ချောင်းအရာအတည်ပြုရန်ဖြစ်သောဒီဂရီမှာရခင်ဗဟိုတရားရုံ၏ဒီဂရီဖြစ်ပေသည်ထပ်မံဆုံးဖြတ်ချက်ဒီဂရီကိုအတည်ပြုသည့်တရားရုံတွင်တရားရှုံးဖတ်မှအတည်ပြုရန်ဖြစ်သောဒီဂရီသည်ပြည့်ပြည့်သည်ဟုရေဘူးရာအဖြစ်ဇောဒကတက်ခွင့်မရှိချေဥပအေးပါနှင့်နှင့်ဥမြိုင်ပါနှင့်နှင့်တွင်လမ်းဖွင့်ပေးထားသည့်အကြောင်းတရရက်နှင့်ဆက်လင်း၍သာဒီဂရီမှာတရားမဝင်ကြောင်းဇာရီမှုတွင်တင်ပြခွင့်ရှိသည်အယူခံတရားလိုအတွက်ဥကုံမြင့်တရားရုံချုပ်ရှိနေဥဟန်တရားရုံချုပ်ရှိနေယူခန့်တရားပြိုင်များအတွက်ဦးမြသိန်းတရားရုံးချုပ်ရှိနေဦးမြင့်ထွန်းတရားရုံးချုပ်ရှိနေတရားရေးအကြံပေးဦးလာမြင့်ဝင်ရန်ကုန်တိုင်းလာသာမြို့နယ်တရားရုံး1988ခုနှစ်တရားမဇာရီမှုအမှတ်3တွင်ရခင်လာသာမြို့နယ်အမှတ်5ရက်ကွက်တရားရုံး1985ခုနှစ်တရားမကြီးမှုအမှတ်2၌1960ပြည့်နှစ်မြို့ပြဆိုင်ရာ9ရက်ခကြီးကျက်ရေးအဥပဒေပုံမှာစနေပုံမှန်ခွဲ1ဆလုံးအရာချမှတ်ထားသောဒီဂရီကိုတရားနိုင်ဒေါ်တန်းလာနှင့်အခြားသူများကတရားရှုံးဒေါ်လင်းအလန်အပေါ်အတည်ပြုသောအခါရက်ကွက်တရားရုံးသည်ဒီဂရီကိုလက်မှတ်မရေးထိုးရသေးကြောင်းတွေ့ရှိရသည့်ဖြင့်ဇာရီမှုဖွင့်လှစ်ဆောင်ရွက်သောမြို့နယ်တရားသူကြီးကရေးဆွဲထားသောဒီဂရီကိုလက်မှတ်ရေးထိုးမည်ဖြစ်ကြောင်းနှင့်ဇာရီမှုကိုဆက်လက်ဆောင်ရွက်မည်ဖြစ်ကြောင်းအမိန့်ချမှတ်သည်ယင်းအမိန့်ကိုတရားရှုံးဒေါ်လင်းအလန်ကမကျေနပ်သဖြင့်ရန်ကုန်တိုင်းတရားရုံး1989ခုနှစ်တရားမအယူခံမှုအမှတ်83တွင်အယူခံဝင်ရာတိုင်းတရားရုံးကမြို့နယ်တရားရုံး၏အမိန့်ကိုအယူခံဝင်ခွင့်မရှိကြောင်းကြောက်ယူ၍အယူခံလွှာကိုပတ်လည်လိုက်သောကြောင့်ဒေါ်လင်းအလန်ကဗဟိုတရားရုံး1989ခုနှစ်တရားမအထွေထွေအယူခံမှုအမှတ်39တွင်အယူခံတင်သွင်းသည်ထိုနည်းတူစွာမြို့နယ်တရားရုံး၏အမိန့်ကိုပြင်ဆင်ပေးရန်တရားရုံးချုပ်1989ခုနှစ်တရားမပြင်ဆင်မှုအမှတ်195တွင်လဲရှောက်ထားသည်
ဤအမှုနှမှုမှာမူလယုံဤဆယ်ရ389ရက်ဆွဲပါအမိန်မှာပေါ်ပေါက်သည့်အမှုများဖြစ်သည့်ဖြင့်ဤစီရင်ချက်တွင်အဆိုပါအမှုနှမှုလုံးကိုတပေါင်းတည်းအဆုံးအဖြတ်ပေးမည်မြို့နယ်တရားရုံးကချမှတ်သော10ရက်389ရက်ဆွဲပါအမိန့်ကိုအယူခံဝင်ခွင့်ရှိမရှိနှင့်ဆက်လျင်း၍ဒေါ်လင်အာလန်ဤရှိနေကမြို့နယ်တရားရုံး၏အမိန့်ကိုတရားမကျင့်ထောင်ဥပဒေပုံမှ2ပုံမှခွဲ2မြင်းဆောင49အရာအယူခံဝင်ခွင့်ရှိကြောင်းရှင်းပြသည်ဒေါ်တန်းလာတို့ဤရှိနေကတရားမကျင့်ထောင်ဥပဒေပုံမှ2ပုံမှခွဲ2မြင်းဆောင49အရာတိုင်းတရားရုံးတွင်အယူခံဝင်ခြင်းမှမှန်ကြောင်းတို့ဖြစ်၍တရားရုံးချုပ်တွင်တင်သွင်းထားသောပြင်ဆင်မှုကိုပလက်ပြည့်ရမည်ဖြစ်ကြောင်းတင်ပြလျှောက်ထားသည်။ဇာရီမှုတွင်ချမှတ်သောအမိတ်တိုင်းကိုအယူခံဝင်ခွင့်ရှိသည်မဟုတ်ချေ။ယင်းအမိတ်သည်ဒီဂရီအတည်ပြုခြင်း၊ကြေအေးပြင်ငင်းခြင်းသို့မဟုတ်ပေးဆက်ခြင်းများနှင့်သက်ဆိုင်ရမည်အပြင်အမှုသည်တို့၏ရပိုင်ခွင့်နှင့်ဆက်လျင်း၍အပြည့်အပြည့်ဆုံးဖြတ်သောအမိတ်မျိုးလည်းဖြစ်မှသာတရားမကျင့်ထောင်ဥပဒေပုံမှနှင့်ပုံမှခွဲနှင့်တွင်အကြောင်းဝင်မည်ဖြစ်၍အယူခံဝင်ခွင့်ရရှိပေလိမ့်မည်။မလာရည်နှင့်မတန်းစိန်ပါ31စီရင်ထောင်ကိုကြည်ပါမြို့နယ်တရားသူကြီးကချမှတ်သောအမိန့်သည်အမှုသည်တို့၏ရပိုင်ခွင့်နှင့်ဆက်လျင်း၍အပြည့်သက်ချမှတ်သောအမိန့်မဟုတ်သဖြင့်ယင်းအမိန့်ကိုအယူခံဝင်ခွင့်မရှိချေ။တို့ဖြစ်၍တိုင်းတရားရုံးကဒေါ်လင်အာလန်တင်သွင်းသောအယူခံကိုပလက်လိုက်ခြင်းသည်မှန်ကန်သည်။လျှောက်ထားသောဒေါ်လင်အာလန်ဤရှိနေကမြို့နယ်တရားရုံးသည်ယခင်ရက်ကွက်တရားရုံးအားဆက်ခံသည့်ရုံးမဟုတ်ကြောင်းတို့ဖြစ်၍မြို့နယ်တရားသူကြီးကယခင်ရက်ကွက်တရားရုံးတွင်ရေးဆွဲထားသောဒီဂရီကိုလက်မှတ်ရေးထိုးဆောင်ရွက်ရန်မဖြစ်နိုင်တော့သည့်အခြေအနေသို့ရောက်ရှိသွားပြီဖြစ်ကြောင်းယခင်ပြည်သူတရားသူကြီးအဖွဲ့ဥပဒေအရဖွဲ့စည်းထားသောတရားရုံးများကိုဖျက်သိမ်းလိုက်ပြီးဖြစ်၍တရားစီရင်ဥပဒေအရဖွဲ့စည်းသောမြို့နယ်တရားရုံး၏တရားသူကြီးသည်ယခင်ရက်ကွက်တရားရုံး၏အထက်တရားရုံးမဟုတ်သဖြင့်တရားမကျင့်ထောင်ဥပဒေအမိန့်20နီး8၏ဒုတိယပိုင်းအရာဒီဂရီကိုလက်မှတ်ရေးထိုးခွင့်မရှိကြောင်းစသည်ဖြင့်လျှောက်ထားသည်တရားနိုင်များဤရှိနေကလာတာမျိုးနှင့်တရားရုံသည်ယခင်ရက်ကွက်တရားရုံထက်အစင်းမြင့်သဖြင့်မြို့နယ်တရားသူကြီးသည်ယခင်ရက်ကွက်တရားရုံကရေးဆွဲထားသောဒီဂရီကိုတရားမကျင့်ထောင်ဥပဒေအမိန့်20နီး8အရလက်မှတ်ရေးထိုးခွင့်ရှိကြောင်းဖြေကြားလျှောက်ထားသည်ဆက်လက်ဖော်ပြမည်အကြောင်းများကြောင့်မြို့နယ်တရားသူကြီးကရက်ကွက်တရားရုံကရေးဆွဲထားသောဒီဂရီကိုလက်မှတ်ရေးထိုးရန်ဆုံးဖြတ်ခြင်းမှာဥပဒေနှင့်ညီညွတ်ခြင်းရှိမရှိဆုံးဖြတ်ပေးရန်မလိုချေ။လာတာမျိုးနှင့်အမှတ်5ရက်ကွက်တရားရုံ1985ခုနှစ်တရားမကြီးမှုအမှတ်2တွင်အင်ရှင်များဖတ်မှအရေးနှိပ်တော်လဲအင်ရှင်များဖတ်မှလာတာမျိုးနှင့်တရားရုံတွင်တစိတ်တေသအနိုင်ဒီဂရီရရှိသည်ရန်ကုန်တိုင်းတရားရုံးတွင်မူဆွဲဆိုသည့်အတိုင်းလုံလုံလျလျအနိုင်ရရှိခဲ့သည်အိမ်ငါကရခင်ဗဟိုတရားရုံး1989ခုနှစ်တရားမတတိယအယူခံမှုအမှတ်18/19တို့တွင်ဆက်လက်အယူခံဝင်သောအခါဗဟိုတရားရုံးကတိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီတို့ကိုအတည်ပြုခဲ့သည်တို့ဖြစ်ရာအတည်ပြုရန်ဒီဂရီမှာရက်ကွက်တရားရုံး၏ဒီဂရီမဟုတ်ပေရက်ကွက်တရားရုံး၏ဒီဂရီကိုအစဉ်စဉ်အယူခံဝင်ရောက်ခဲ့ရ၌ဥပဒေသဘောအရအောက်တရားရုံး၏စီရင်ချက်နှင့်ဒီဂရီသည်အပေါ်တရားရုံး၏စီရင်ချက်နှင့်ဒီဂရီတို့နှင့်ပေါင်းဆက်သွားသည့်ဖြစ်အင်ငါးများ၏ရှင်းနေတင်ပြသည့်အတိုင်းဦးချံပင်နှင့်အင်ဘီစင်ဂုပ္ပတာနှင့်စီရင်ထောင်အရာအတည်ပြုရန်ဖြစ်သောဒီဂရီမှာရခိုင်ဘိုဟိုတရားရုံး၏ဒီဂရီဖြစ်ပေသည်ဤဥပဒေသဘောကိုဒေါ်ကျူနှင့်မောင်ကြီးစိန်ပါနှင့်သုံးတွင်ပြပြဆုံဆုံရှင်းပြထားပြီးဖြစ်သည်တို့ဖြစ်ရာရက်ကွက်တရားရုံးဤဒီဂရီကိုရေးဆွဲလက်မှတ်ထိုးရန်အကြောင်းမပေါ်ပေါက်တော့ပေဒေါ်လင်အာလန်တို့ဤရှင်နေကမူလယုံသည်ဒီဂရီရေးဆွဲခဲ့ခြင်းမရှိသဖြင့်ယင်းဒီဂရီကိုအယူခံဝင်သောအခါတရားရုံးအစဉ်စဉ်ကချမှတ်သောဒီဂရီများမှာပြက်ပြဲကြောင်းအကျယ်တဝင့်တင်ပြလျှောက်ထားသည်အင်ရှင်များဤရှင်နေကအင်ငါဖတ်မှတင်ပြသောအထက်ပါကိစ္စရပ်များမှာယခင်တင်သွင်းခဲ့သောအယူခံအစဉ်အဆက်တွင်တင်ပြရမည့်ကိစ္စဖြစ်ကြောင်းယင်းကိစ္စကိုဗဟိုတရားရုံးအထိအရေးမဆိုခဲ့ကြောင်းဒီဂရီကိုအတည်ပြုတော့မှအယူခံတရားရုံးများကချမှတ်သည့်ဒီဂရီမှာပြက်ပြက်သည်ဟုပြောဆိုခြင်းမရှိတော့ကြောင်းယခင်ဗဟိုတရားရုံးကချမှတ်သည့်ဒီဂရီပြက်ပြက်သည်ဟုတောင်းဆိုလာခြင်းမှာ
စတုဒ္ဒအယူခံတည့်ရောက်သည့်တဘောတည့်ရောက်လျက်ရှိကြောင်းစသည်ဖြင့်ဖြစ်ကြသည်ဒီဂရီကိုအတီးပြုသည့်တရားရုံတွင်တရားဆုံးဖတ်မှအတီးပြုရန်ဖြစ်သောဒီဂရီသည်ပြက်ပြဲသည်ဟုရေဘူးရအဖြစ်ဇောရကတက်ခွင့်မရှိချေဥပအေဘာနှင့်ဥမြိုင်ဘာနှင့်လေးတွင်လမ်းဖွင့်ပေးထားသည့်အကြောင်းတရရရနှင့်ဆက်လျင်၍သာဒီဂရီမှာတရားမဝင်ကြောင်းဇာရီမှုတွင်တင်ပြခွင့်ရှိသည်အင်္ဂါဖတ်မှတင်ပြသောအကြောင်းအရာမှာအဆိုပါစင်ထုံးတွင်အကြောင်းမဝင်သဖြင့်ယင်းပြဿနာကိုဖော်ထုတ်ဆုံးဖြတ်ပေးခွင့်မရှိပေထို့ပြင်ဒီဂရီရေးဆွဲထားခြင်းမရှိသဖြင့်အယူခံခွင့်မရှိဟုသောအချက်ကိုအယူခံရုံးအစဉ်စဉ်တွင်တင်ပြသည်တင်ပြနိုင်ခွင့်လည်းရှိသည်တို့ဖြစ်ရာတရားမကျင့်ထုံဥပဒေပုံမှန်71ဤရှင်းလင်းချက်၄အရာအဆိုပါပြဿနာကိုအဆုံးအဖြတ်ပေးပြီဟုကြောက်ရရန်သာရှိပေတော့သည်အင်္ဂါဖတ်မှာအင်ရှင်တို့တွင်နေထိုင်ရန်အခြားအင်ခန်းများရှိကြောင်းအင်္ဂါမှာအချင်းဖြစ်အခန်းများမှဖယ်ရှားပေးရလျင်များစွာဒုက္ခရောက်နိုင်ကြောင်းတို့ဖြစ်၍အင်ရှင်သည်အချင်းဖြစ်အခန်းများကိုသဘောရိုးဖြင့်ပြန်လည်ရယူလို့ခြင်းမဟုတ်ကြောင်းစသည်ဖြင့်တင်ပြသည်အင်ရှင်များဖတ်မှာယင်းပြဿနာများကိုမူလမှုမှတင့်တွင်းသောအယူခံမှုများတွင်အယူခံရုံးအစဉ်စဉ်တို့ကအဆုံးအဖြတ်ပေးပြီဖြစ်၍ဇာရီမှုတွင်ယင်းပြဿနာများကိုအဆုံးအဖြတ်မပေးနိုင်တော့ကြောင်းတင်ပြလျှောက်ထားသည်အင်္ဂါဖတ်မှာတင်ပြချက်မှာသူ့အပေါ်ချမှတ်ထားသောဒီဂရီသည်တရားမဝင်ကြောင်းဇောရကတက်ရာရောက်သည်ဒီဂရီကိုအတည်ပြုသည့်အစဉ်ရောက်မှအထပ်ပါစီရင်ထုံးတွင်ညွှန်ပြထားသောအကြောင်းကိစ္စ၃ရပ်နှင့်မသက်ဆိုင်သည့်အခြားကိစ္စ၁ရပ်ရပ်ကိုထုတ်ဖော်သောရကတက်ခွင့်မရှိတော့ပေ။သို့ဖြစ်၍အင်္ဂါဖတ်မှတင်ပြချက်ကိုလက်ခံနိုင်ဖွယ်အကြောင်းမရှိချေ။အထပ်ဖော်ပြပါအကြောင်းများကြောင့်ပြင်ဆင်မှုကိုဒစိတ်တည်တာခွင့်ပြု၍ရက်ွက်တရားရုံကရေးဆွဲထားသောဒီဂရီကိုလက်မှတ်ရေးထိုးရန်ချမှတ်သောမြို့နယ်တရားရုံ၏အမိန့်ကိုပယ်ဖျက်လိုက်သည်။ဇာရီမှုကိုဆက်လက်ဆောင်ရွက်ရန်ချမှတ်သည့်အမိန့်ကိုမူအတည်ပြုလိုက်သည်။အယူခံမှုကိုမူပါလက်လိုက်သည်။နှစ်ဖက်အမှုသည်များသည်မိမိတို့ကုံကြသောတရားစီရင်များကိုမိမိတို့ကိုယ်တိုင်ကြားခံကြစေ။